ဒီနေ့မနက်ခင်း9နာရီဝင်ကျင်တော့ကအဲဒီကောင်တွေကကျွန်တော်တို့တက်ဆွဲထားတဲ့စခန်းမနော်ကျွန်တော်တို့ရဲ့မဟာမိတ်ညီလက်ပီတီးရပေါ့နှစ်ဖွဲ့ပူးပေါင်းပြီးတော့နေနေတဲ့စခန်းကိုလာပြီးတော့ဝင်ရောက်စီးနေတာပေါ့ကျွန်တော်တို့ဘက်ကကင်းသမားလည်းမြင်တာနဲ့အပြန်အလှန်ပြစ်ခတ်မှုတွေဖြစ်ပေါ်တာပေါ့နော်သူတို့ဘက်ကတော့ပူဒီတွေ60တွေလက်နက်ကြီးမျိုးစုံနဲ့ပြစ်တယ်ကျွန်တော်တို့ဘက်ကရဲဘော်တွေကလည်းတယ်ကျွန်တော်တို့မှာကြီးဆိုတာမလောက်တော့ပါဘူးကျွန်တော်တို့အခြားအဖွဲ့ကြီးတွေလည်းလာကူတဲ့အတွက်အခြားအဖွဲ့ကြီးတွေကလည်းရှိရလဲကျွန်တော်တို့ကြီးတွေတွားပြီးတော့အခုညောင်းရတယ်ပေါ့နော်တောင်းရတယ်သူတို့ဘက်ကတော့ရဟန်းရှင်မှာပါလာတယ်ပေါ့နော်နောက်ဆုံးမှာဒီကြောင်းထုတ်လာတဲ့စစ်တပ်ကတော့ကျွန်တော်တို့ဒီကြောက်ရွံ့စခန်းနေပြီးတော့တက်လာတယ်လို့လည်းသိရပါတယ်ဗျအင်အား200ဝန်းကျင်လောက်နဲ့တက်လာတာပါဗျကျွန်တော်တို့တွေလင်းလာတဲ့အတွက်ပြန်ဆုတ်ပေးလိုက်ရတဲ့အတွက်သူတို့ကတော့ကျွန်တော်တို့ရဲ့စခန်းကိုလာရောက်ပြီးတော့ဖျက်ဆီးသွားတယ်ပေါ့နော်ကျွန်တော်တို့ရဲ့ဖုန်းတွေဆိုင်ငယ်တွေကျွန်တော်တို့ရဲ့ခဲယမ်းတွေပေါ့နော်အများကြီးကျွန်တော်တို့တွေဆုံးရှုံးခဲ့တယ်ပြီးတော့အခုတော့ကျွန်တော်တို့စခန်းနေပြီးတော့ပြန်လဲဆုတ်ခွာသွားပါပြီဗျကျွန်တော်တို့သူတို့တွေ၈ခွဲ9နာရီဝင်ကျင်လောက်မှာသူတို့တွေပြန်လဲဆုတ်ခွာသွားတာပါစစ်ကောင်စီဘက်ကတော့အ ਨੇ ဆုံး25လောက်တော့ဒီမယ်ဗျကျွန်တော်တို့အဖွဲ့ရပြစ်တာတွေရောကျွန်တော်တို့ PDF မဟာမိတ်အဖွဲ့ရတာတွေရောဆိုတော့အများကြီးဒီမှာပေါ့ထိခိုက်ဒဏ်ရာရတာတော့တော်တော်များတယ်သူတို့တွေပထမတော့ကျွန်တော်တို့ရဲ့စခန်းနာကိုကတ်လာတယ်နောက်ပိုင်းမကတ်နိုင်တဲ့အဆုံးပြန်ပြီးတော့ဆုတ်သွားတယ်ပေါ့နော်လေရင်ပြစ်ဘူးလာမှတာလေသူတို့ကျွန်တော်တို့ဘက်ကပြန်ဆုတ်ပြီးတော့သူတို့တွေကျွန်တော်တို့ရဲ့စခန်းထဲဝင်လို့ရတယ်အခုဆိုရင်တော့ပြည်သူတွေလည်းပြန်ဝင်နေပါပြီ